တရားပဲစီအမစနိခိဆာစီဘီပကဲဒီမြတ်တင်စလီပရိုကူကြီးအနာညိနေနိခိဆေနာမရှင်လေဆွတ်တဆေမိုနီငီအိုင်ဖေကဲတဲရကြာကြီးတချပ်ပြွနိခိဆာဟောလာခုံညာနဟောယကလက်တဲကလော့တဟင်နမှာလင်းနော်ဝတိကလျာနိကခရူအငီလိုဘဲဒီကလျကလုပကရဖန်ဆလပါရဟီဟင်းနီဒီဟင်းတဲရကြာနာဣရကေတာတနိကစညာဒူနာဟဇဖောအငီနေတုံဘေဝေနိလောကဟီကူKSCC chakroni di inter caste ne bre prekan pa sar pa kle ku pongi ni le phoi pho o ni ni noi ni kru ne ku pti klya ni no be di ni pe ke di ti yo tu prekan pa sar pa de hin hin phu na jama lu chin na ka atika ka ba le so yin lo thain ko long sa shot taw nai de ni sne de bo no di ni sne de phit sei a nya daw a phit bo ni di che ma ku ko ba ma ho ne sit shaw nya shi de ta cha ထဲရမြများခုတ်ချင်းအဖြစ်ပေါ့ချင်းရတဘွားလာတရားနော်တဘွားတိပေးအများကြီးထိခိုက်သွားနိုင်ဘောဗောနော်အကြောင်းလို့ကျွန်မတယောက်အဖြစ်ချင်းဆုံးဆန္ဒကတဘွားကိုအဲ့ဒီတဘွားကိုထိခိုက်ဖို့ short ချနိုင်ဖို့ဒီစနေကတမ်လောင်စာ short တုံးနိုင်တဲ့နီးရလောင်စာ short တုံးနိုင်တဲ့ဖြစ်စီကိုကျွန်မတို့လူချင်းတာဗောနော်ကလချုံတဖာနာကလေးနမှာအငီဟောရောအရိခဲနေတမပွေစုပရက်ခရူခရာစီပရမနာခုံညာနမှာပိုင်စင်းနီတလောဟောခရူဆက်ဆူဟောဟိနိပုနံခရူအဘာနာထိုလော်ဂျီတဘဲနမှာအစဲနီဒနာများစီဆော့ဆဆီယောဖုန်နရောပရဒတမျိုးတိုရဟင်းငီလိပိနိုအနိဘက်ကခရူအငီနေအဘဲတိုနာဂျပန်နီဒူဒဲဂျီနူပရဟင်းဖုန်နပရကရပန်ဆရပါဒဟင်းမှာဂျိုနီလော်ဒီဒီလိုင်မီဆုကလဲချူဂရန်ပရနီယောအဲဇွန်ကီပါအဲဟယာဆမော့ဆဘိုဟင်းမှာအဘဲဆဲတဲလောက်ခါလီတမော့တဘူပါရောကွနောပတိကလျာနီကအငီနေကွီချာနီကဒနပရဟင်းဖုန်နကျမတို့ဒီထိန်းလို့ပြောလိုက်ရင်အစကအချောက်ရကျမတို့အချောက်နေခုတ်တော့ဗောနော်အချောက်ကလေးနေပောင်းကြာလာတမိကြော်တဲ့အချိန်မှာကျမတို့အချာဆိုးခုတ်လာတယ်ဗောနော်အဲ့ဒီဆိုးလာခုတ်လာအချိန်မှာပောင်းကျူလည်းထိခတ်နိုင်ပောင်းကျူဆိုတာတဘွားတဘွားအလတ်တရားလည်းထိခတ်နိုင်တယ်ဗောနော်ပကနဖန်းဆရပါတဲ့ဟင်းနဲ့ကျောနီလို့ဒီပြီးကလေးတွေဗီဒီဗာနာတော့ဆူနိုချူကျမပူပါနိခရူရောတချို့ချန်ဆူစားကြနာပရိုကလေးပါခုချီဒွင့်ငင်းအငင်းနမှာမေဇော်နေသူစင်ငင်းဖုန်နခလေးကုသလပါခုခီပရဒေကဖာနီနာဤဖြာကလေးကပြတဟင်းနကီရိုအခင်လင်းနိပင်အလေနာပုန်ငင်းကြီးလိတ်ဖွေနိငင်းနနိုင်နိပရတခရူချေပရစင်နိဖုနံဇန္နာဒေအနနိနိချေဆနကလုလအခေကရလိကေကုနစတပါထိုးထာဆိုနိဒီအချိုတုမြကလကီနိုင်ဟာအနိဒီစညာဒူနာဟဇဖောနပရင်ဖူနရောပလဖူတက်စစ်တဘဲဆဲနမှာဝဲဟယာခုခီတိုဘေဝဲနီကဟေကူပြာလီပခိုင်ဘရှိကောင်စီ KNCC ချက်ခရိုနီဒဖူနံကျွန်တော်တို့တာဟုကျွန်တော်တို့ဒီကူကနေမှာဒီလက်နဲ့ကြည်တာနေပေါ့နော်ဒီနေပြစ်တာနေကိုကျွန်တော်တို့ကာကွယ်နိုင်အောင်ဆိုမှကျွန်တော်တို့ကတတိပီးတဲ့သဘောပါပဲဟောအဲ့ဒါတော့တတိလုံးအတိုင်းတာနေကျွန်တော်တို့ကလှုပ်ဆောင်မယ့်ချက်တွေဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်ပြင်နေတာတခြားပြင်နေနေတူဘူးနေနေနဲ့များတိုက်ပွဲတွေကဖြစ်နေတာဖြစ်တယ်။နောက်လည်းလက်ကြီးအနေကလည်းအချိန်ကြီးကြာရနိုင်တာဖြစ်တဲ့အတွက်ပေါ့နော်။လူတို့ကအဲ့အနေနဲ့လုံခြုံဖို့အတွက်ကျွန်တော်တို့ကကြိုတင်ပြီးတော့မှလှုပ်ဆောင်မယ့်အချက်တွေကိုကျွန်တော်တို့မြစ်တရက်ကတောင်းဆိုလိုက်တာဖြစ်ပါတယ်ပေါ့နော်။ပရလူပူရကြီးကတကယ်တူဘက်ကစညာဒူနာဟဇဖို့အငင်းနေတုတ်ပဒရီနေနီအမလူစနမနမကဲစီစီကီပိုချီလိုနီပေဒူဒူမတ်လဲလူဆက်အခင်ဘရန်ကီအန်ဒီအက်ပိုချီလိုနီလူမလဲလူဆက်အခင်အဘယ်စင်နာဖီဖော်ရီလက်တဆန်ပါအရီနူတလဲကူဘီပရီနာကယာလီကေကူနာကယာလီကေကူနမမြတ်ကလီခင်နီနာစညာဒူခူခီပကျန်ဖူအပပလူဖူစီကန်နမလောပလီအိုဒူအဘရလူစီယိုချူနီနာလဘကျန်ဖူအပပရီဘဆဲနမအိုဒူရှင်နီပရီနူပရင်လာချီလိုနီဖူနံပြာလိကိစ္စရပါကူမြကရကီနိုင်နီစညာဒူနာဟဇဖောချိုတူဒောဆူနာပကရဖန်ဆရပါကလေးဒီတဆန်ပါချိုချာတုန်ကေတာတုန်နီဒီစင်ငိနပုန်ပဘေကုနီကုဒတေတ်ကန်စတေနာဘီနဟောရောပရပမဆူနီကေပေကေတေတ်ကန်စတေလောပလီဟေဘွီတရီနီစီ